စစ်ပုံငါမှုကို तू ရမ်းကြောက်တယ်ဟုတ်အရင်ကနေက तू ကပလန်ဆွဲခဲ့တာစစ်ပုံငါမှုကိုဘာကြောင့်ကြောက်လဲဆို तू ကဂျိုင်းရောင်းနဲ့သွားပြီးတော့စောက်ရောင်းနဲ့စစ်ပုံကျုပ်လဲကျွန်တော်မတွေ့ဘူးကိုအတွက်ပဲကိုကြည့်ရဲ့အတက်ကြီးတဲ့စစ်ဘုံကျုပ်တွေစစ်ကောင်းဆောင်တွေအတွက်ကိုဘာဖြစ်လို့အတက်တည်ခံပြီးတော့စတဲ့မှာပေးဆက်မှာလဲဟုတ်တယ်မဟုတ်လားပြောပြီးရင်သူတို့ရဲ့ရပိုင်ခွင့်ဆိုတာလဲဆိုင်လက်တည်ပါလဲကျွန်တော်တို့စစ်တပ်ကနားသွားပါလဲဆိုတော့အခြားစင်တယောက်ကဒါတာမန်တက်ရင်အခြားစင်တယောက်ကအပြင်မှာတင်းတောင်းတက်တယ်နေနိုင်တယ်ဆိုတော့ရှိကောမရှိဘူးရှိဘူးဟုတ်ကျွန်တော်တော့မမြင်ဘူးဟုတ်ကဲ့ဟိုကျွန်တော်တို့မြင်ဘူးလားဘာမြင်ဘူးလဲဆိုတော့ကျွန်တော်တက်တယ်နားမှာဟိုကျွန်တော်တို့သူကဒီအခြားစင်ကသူကတက်ပြောင်းတာနဲတာဟုတ်နော်ဟုတ်နော်ตัวดีแต่สุดีแต่ปกติตัวอจายนี่อ่ะตองตองเปียงขึ้นไม่ရှိတဲ့လူတွေပုံများတယ်ဗောနော်အဲ့ကြတော့သူไอ้ตက်ကနေပြီးတော့ spin sin อยู่ว่ะနားไว้ဆိုသူไอ้ตက်နားလေးมาပဲดีตက်နားလေးมาပဲမြေခွက်လေးဝယ်မယ်နားမို့လဲตက်ကပေးတယ်မြေခွက်ကိုဒါတိမ့်ထားတဲ့မြေခွက်တွေရှိတယ်ဗောမှာအဲ့ဥစ္စာတွေအခွက်ရိုက်ပြီးတော့ပေးတယ်အဲ့ပေးပြီးရင်အဲ့မှာပဲသူတို့အဲ့အိမ်လေးဆောင်ရင်ဆောင်မယ်ဒါအိမ်ဆိုလဲကောင်းကောင်းကန်းမဟုတ်ဘူးဗောမှာတိရအဲ့အဲ့လိုမျိုးဟိုตက်ကဟိုချက်ချံဖြတ်လို့เนี่ยมาวัชันဖြတ်လို့ပို့တဲ့မျောလေးတွေဟိုဟွာလေးနေအဲ့လိုမျိုးနဲ့စောက်ခဲ့ပြီးတော့နေခဲ့ရတယ်ဘွာဆုံးသွားတဲ့ဒါအချမ်းစစ်စစ်သားတွေအများကြီးပဲဟုတ်ကဲ့စစ်ဖို့ကျိုးဆိုတဲ့ကောင်တွေကကျွန်တော်တို့တခါမှအဲ့လိုနေတဲ့ကောင်မတွေ့ဘူးကျွန်တော်တော့မတွေ့ဘူးတော့ဂျိုင်းရောင်းနဲ့သွားပြီးတော့စောက်ရောင်းနဲ့စစ်ဖို့ကျိုးလည်းကျွန်တော်မတွေ့ဘူးအဲ့တော့ဟိုတတော်များများမှကြည့်လိုက်ရင်ဒီအောက်ခြေစစ်သားတွေရဲ့ဘဝကိုလုံးဝဂုတ်သေးဆုံးပြီးတော့သူတို့ရဲ့အသက်တွေခံတာတွေသုံးစားလို့မရတဲ့အချိန်အထိကိုနောက်ဆုံးအချိန်အထိဒီကိုကျိုးရှာသွားတဲ့စစ်ဖို့ကျိုးတွေအတွက်ကိုသူတို့ကိုတက်ပေးပြီးတော့မလုပ်ပေးစေချင်တော့ဟုတ်တယ်အဲအခုဆိုရင်ဒါသူတို့ရဲ့မိသားစုတွေကလွတ်သွားတယ်ဟုတ်ဒီအခုဟိုဟာဖြစ်တဲ့အဖွဲ့တွေကတော့ကြံနေခဲ့တယ်အခုဆိုရင်ဒါ MND ကလူသားချင်းစာနာလို့နော်ဘုံနော်ဟိုဒီခုလက်နှချွားတဲ့အင်အား4000ကျော်ကြီးဟုတ်ကဲ့ဒီထဲမှာပါတဲ့ဒါမိသားစုတွေကိုတယောက်ကို5000ပေးပြီးတော့ဟိုပြန်လွှတ်ပေးလိုက်တယ်နော်ပြန်လွှတ်ပေးလိုက်တယ်ဟိုဒီဟာလည်းဟိုတကယ်တမ်းပြောရင်ဒါသူတို့ရဲ့လုပ်ရက်တွေရဲ့အကျိုးဆက်တွေအာနာရှင်ကိုစစ်ကောင်းဆောင်ခုနလိုကိုကျိုးရှာတဲ့စစ်ကောင်းဆောင်တွေအတွက်ကိုအသက်ပေးပြီးတိုက်ခဲ့တဲ့လူတွေနောက်ဆုံးဘာကြုံရလဲဟုတ်တယ်မလားသူတို့လာပြီးကယ်ထုတ်တာလည်းမဟုတ်ဘူးသူတို့လာပြီးတော့ပြန်တောင်းတာလည်းမရှိဘူးဟုတ်တယ်ဒီအဖွဲ့တွေလက်နဲ့ချသွားတယ်အညာခံသွားတယ်အဲ့လိုလက်နဲ့ချသွားရင်သူတို့ကရန်သူလို့တော့သတ်မှတ်တာရရတရားရန်သူလို့တော့သတ်မှတ်တာအခုဖြစ်တဲ့ဖြစ်စဉ်တွေချွာရရှိရလေဟိုတိုက်ရင်နဲ့ရှုံးပြီးတော့ဆုတ်လာရတဲ့အဖွဲ့တွေဟုတ်တယ်အဲ့လိုအဖွဲ့တွေကိုကျွန်တော်ကပြန်ပြီးတော့ဖြစ်တင်းပြီးတော့ဖွဲ့စည်းပြီးတော့ပြန်ပြီးတိုက်ခိုင်းတာမျိုးပဲကျွန်တော်ကအရင်ကမြင်ခဲ့ဘူးတာအခုကအဲ့လိုမဟုတ်ဘူးအဲ့လိုရှုံးလာတဲ့ကောင်တွေကိုပြန်ပြစ်ခိုင်းပြန်ပြစ်တတ်တာနော်ဟာအဲ့တော့တော်တော်ဆိုးဆိုးတော်တော်ပြန်ဆင်းပြန်အဲ့တော့ကိုယောက်ျားရှေ့တန်းမှာသူတို့တို့အသက်ပြေးပြေးလဲတိုက်ရတယ်ဟုတ်တယ်ဟောမနိုင်လို့ကြလို့ပြန်ပြီးတော့ဆုတ်ခွာတဲ့အခါမှာအခုလိုမျိုးကိုယ်ချင်းချင်းပြန်ပြစ်ပြီးတော့တတ်ခိုင်းတယ်ဆိုတဲ့ဟာမျိုးဘယ်မျိုးသမီးရမှာမလို့ချင်းဟုတ်ကဲ့အဲ့လိုပုံစံမျိုးမဖြစ်အောင်လဲဒါပြည်သူပဲရက်တွေကိုလိုးတယ်အခုချိန်မှာကျွန်တော်ကတော့ညနေချတာအညခံတယ်ဆိုတာလဲလက်ခံတယ်ဒါပေမဲ့အဲ့ရာတွေမတိုင်ခင်မှာပူပေါ့ဟုတ်တယ်အထိကိုက်တွေနည်းမယ်အကုန်လုံးတက်တေဆုံးမှုတွေနည်းမယ်ပေါ့နော်ဟိုဘက်ဒီဘက်ထိခိုက်မှုတွေနည်းမယ်အဲ့လိုမျိုးလုပ်တဲ့အတွက်ဒီအခုတော်လိုင်းတက်ဖွဲ့တွေကဘယ်သူမှရှာမရှာဘူးအခုဆိုဟို5000ပေးပြီးတော့ပြန်လွှတ်ပေးတယ်5000ပေးရတော့များတယ်နော်တကယ်တမ်းပြောရင်မနေဘူးကုန်သွားမှာဘယ်တော့4000တော့4000အဲ့ဒါနဲ့ပတ်သက်လို့ပြောချင်တာမျိုးအဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုတို့ကဖြစ်စဉ်လေးတွေနဲ့ပဲဟိုနိုင်ရှင်ပြီးပြောမှာပေါ့ပြောမှာဆိုဒီကြိုင်းစိတ်ကြီးနဲ့ကြိုက်တုံဈားထဲမှာတိုက်ပွဲဖြစ်တဲ့အချိန်မှာဟုတ်အခုလက်ရှိတော်လိုင်းအခင်းချင်းမှာပဲတိုက်ပွဲဖြစ်တဲ့အချိန်မှာသူကဘူမူတယောက်ဘူကြီးတယောက်ပြီးွားလို့ရှိရင်အခြားဆင်းက4ယောက်လာမသိဘူးအဲဘောင်း6ယောက်သူကဒီတိုက်ပွဲတွင်းမှာဖန်သီးရမိတာပေါ့တိုက်ပွဲတွင်းမှာဖန်သီးရမိတယ်ဆိုတာညီဒီဟိုကလှုပ်တာမဟုတ်တော့ဒီတုံပန်းဟိုလက်ထဲမှာကြည်ရှိလိုက်သားနဲ့ဖန်းခံတာမဟုတ်ဘူးကြည်ကုံသွားလို့ဒီလေးကိုပြန်ပြင်းပြီးမှမတက်နိုင်လို့ကြည်ကုံသွားလို့နောက်ဆုံးဘာမှလှုပ်လို့မရတော့လို့ဒီကောင်လေးနောက်ဆုံးအညံ့ခံလိုက်ရတာဟုတ်အေးအညံ့ခံတဲ့ထဲမှာကိုတက်ကနေပြောင်းသွားတဲ့အဲကိုတက်က985ဟိုဘက်ဟိုဘက်မှာကကျွန်တော်ဘိုးပြင်းတစ်မျိုးထဲမှာခမ358ဆိုတာရှိတယ်ခမ358 432ရဲ့အဲပြီးရင်တက်မဌာနချုပ်ရဲ့ပေါ့ပြီးရင်အမြောက်တရင်ရဲ့ကျွန်တော်ဘိုးပြင်းမှာရှိတယ်ပြီးရင်ဆေးဂရင်တရားဆေးုံရဲ့ပေါ့နော်ရှိတယ်အဲ့မှာအဲ့ခမ358ကိုဒီကောင်ပြောင်းသွားတာပြောင်းသွားတာလေဘာကြောင့်ပြောင်းသွားလဲဆိုတော့ဒီမင်းအောင်နိုင်ကစစ်ပုံငံမှုကိုအရန်ကြောက်ခဲ့တဲ့ဟာကရှိတယ်စစ်ပုံငံမှုကသူအရန်ကြောက်တယ်အရင်ကနေကသူကပလန်ဆွဲခဲ့တာစစ်ပုံငံမှုကဘာကြောင့်ကြောက်လဲဆိုတော့ तू ကဒီတက်ထဲမှာတမီရောက်ခမအဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်တမီရောက်ခမဟုတ်တယ်ဟုတ်တယ်
တမီယောက်ဖတ်ယောက်ဖတ်ဟုတ်တယ်မယားညီကိုပြီးရင်မဆရာကြီးဆရာကြီးတယောက်မှဟိုဟို RSN ကြီးတို့ဘာလို့ဆိုလို့ရှိရင်တာတမီအများကြီးတမီနှစ်ယောက်ရှိရပေါ့ဟုတ်ဟုတ်တမီနှစ်ယောက်ရှိအဲ့တမီနှစ်ယောက်ကဒီတက်ထက်ရဲဘော်ရင်နဲ့ပဲပြန်ယူတယ်ဆိုရင်ဒီနှစ်ယောက်ကမယားညီကိုဟုတ်တယ်ပြီးအဲ့နှစ်ယောက်ကအဲ့ဟိုဆရာကြီးနဲ့ကြဘာသွားတော်မှာတမီယောက်ခမသွားတော်နေပြန်ဟုတ်တယ်အဲ့လိုမျိုးမိသားစုတစုတည်းတူတာရင်းချာတွေကိုတတထဲမှာသူကမထားဘူးဟုတ်တယ်ပြောင်းပြတာတစင်ထောင်မှာကြောက်တာအဲအဲ့လိုမျိုးသူအဲ့ဒီဟာကိုသူစစ်ပုံငံမှုအရင်ကြောက်ခဲ့ရမင်းအောင်လှိုင်ကခိုးအဆကလေးကကြောက်ခဲ့တာကြောက်ခဲ့လို့ပလန်ကြကြကိုဆွဲပြီးတော့မှသူကတမိရောက်မှဆိုရင်ပြောင်းတမိရောက်ခမှဆိုပြောင်းမယားညီကိုဆိုပြောင်းဟုတ်တယ်အဲ့ဆိုကျွန်တော်ဘာရွေးချယ်မှမသိအဲအဲ့ဒီဟာကိုလေခုမှတွားပြီးတော့မှခုနောက်ပိုင်းကျမှတွားပြီးတော့စဉ်းစားမိကြပါဘောနော်စစ်ပုံငံမှုကိုသူအရင်ကြောက်ခဲ့တာgroup in ဖွဲ့ပြီးတော့မှဟုတ်တယ်ဥမာတိုင်မှုပြန်တက်ပြစ်တာတို့ဟုတ်တယ်အဲတရားရောက်ကိုပြန်ပြီးတော့အာနာလူတာတို့ပုံကန်တာတို့တွေဖြစ်မှာဆိုလို့တဲ့မိသားစုလက်ကြီးတောခိုးွားတာတို့ဘာလို့ဖြစ်မှာဆိုတဲ့တွေ तू အဲ့ကလေးကပလန်ချခဲ့အဲ့အဲ့တော့အဲ့တယောက်ကဆိုလို့ရှိရင်ဒီဒုရကံဘူကြီးတယောက်ရဲ့ဟိုဟာပေါ့ဒီဆိုင်မွေးပေါင်းစည်းလျရာရဲ့တာဝန်ခံဒုရကံဘူကြီးရဲ့တမီးနဲ့ तू ကညားတာညားတဲ့ခါကျတော့ तू ကတမီးရောက်ခမဖြစ်နေရောခင်ဗျာမထားတော့မထားတော့ပဲဒီကောင်ကအဲ့တင်ကိုလက်ကိုဟုတ်အဲတင်ကိုလက်ကိုတက်ပြောင်းပေးလိုက်ဟုတ်တက်ပြောင်းပေးလိုက်အဲ့တက်ပြောင်း38ကိုတက်ပြောင်းသွားတယ်အဲ့အချိန်မှာဒီကောင်ကဆောနာကျွန်တော်ပြောတဲ့တိုက်ပွဲတွေမှာဖမ်းသီးရမိတဲ့ဘုံမူတယောက်ရဲ့ဘုံကြီးတယောက်ရဲ့အထဲထဲမှာနောက်ကျန်တဲ့အခြားသင်း၄ယောက်ထဲမှာဒီကောင်ကပါသွားဟုတ်ပါသွားတော့ကျွန်တော် KNU ကဘယ်လိုလုပ်လိုက်လဲဆိုတော့သူတို့ကာလတစ်ခုအထိထိမ့်သိမ်းထားလိုက်ဟုတ်ပြီးတော့ပြန်လွတ်ပေးလိုက်MND လိုပဲပြန်လွတ်ပြီလေ။ဟုတ်။ပြန်လွတ်ပြီလိုက်တော့အေးစီးပြန်ရတယ်။ပြန်သွားရတယ်။ဒါပေမဲ့တင်ငန်းကြီးတော့ဘယူပါလဲရောက်လေရောက်တော့သူတို့ဖမ်းပြီးအချိုးထဲထည့်လိုက်။ဟုတ်။ထည့်ပြီးစီကြောရေးလို့။ဟုတ်။စီကြောရေးလို့လေမင်းတို့ဘလို့ဖြစ်တာလဲ။ဘာလဲထုံးတန်နိုင်ပေါ့။စီကြောရေးရန်သူကဆဲထည့်ပြီးတော့မှအဲဒီတော်လိုင်းတက်ဖို့ရသူ့ကိုဒီအပေးယူတစ်ခုခုနဲ့မှပြန်လွတ်လိုက်လာပေါ့။ဆိုတဲ့ဟာစီကြောရေးလို့တယ်။ဟုတ်။ဝင်ပြီးသွားတော့သူမိခင်တက်ကိုပြန်လွတ်လိုက်ပြန်လွတ်လိုက်အဲ့တက်ကိုရောက်တဲ့ချိန်မှာသူမိသားစုကိုခေါ်ပြီးတော့မှတက်ကနေထွက်ခွင့်ပေးလိုက်ဒါပေမဲ့ gradually မပေးဘူးပင်စင်မပေးဘူးဘာခံစားကုန်းတော့မပေးဘာခံစားကုန်းမပေးရင်လာတာမဲနဲ့သွားတော့မင်းတို့တက်ပြန်ဆိုပြီးအဲ့တော့သူအဖေသူရောက်ခတိဖြစ်တဲ့ဒူးရကန်ဘူကြီးတော်မဲအပြင်ကိုထွက်ပြီးနေမယ်ဆိုလို့ရှိရင်တော့မဲနေရအိမ်ဒီချိန်ကြီးမရှိသေးဘူးဟုတ်ဟုတ်ဟုတ်အဲ့တော့သူတမက်ကိုအဲ့လိုလဲကန်လဲကန်ထုတ်လိုက်တော့ဘာမှဟုတ်ကောင်မနေရလည်းမရှိဘူးအကုန်တိုင်ပတ်တယ်အဲ့လိုမျိုးအဲ့လိုမျိုးဖြစ်စဉ်မျိုးကျွန်တော်တို့လေတက်မှာကြုံခဲ့ဘူးတယ်ဒါတော်တော်ရည်ရတယ်ပေါ့နော်အဲ့ဒါတော့တားဖားနှစ်ယောက်ပေါ့တားဖားနှစ်ယောက်ဆိုတော့ကျွန်တော်ဟို2000ခုနှစ်လောက်ကပေါ့ကျွန်တော်တို့မင်္ဂလာတော့လေတက်စကန်ဌာနချုပ် G4 လေရင်ပေါ့နော် G4 လေရင်မှာသူကအဖေကကျွန်တော်ဒီ G4 ဟန်ကာမှာသူကဒီအုပ်မှာသူကအုပ်ရာခံပေါ့တားကျွန်တော်ဘူကြီးตาจรบูยตัวดีอ่อมมาตะเยบูยบ่ตะเยบูยอะห่าမျိုးมาตูตายังจิตตาเยออกละเงยตาเยบ่อนี่บ่มาจิตตาบ่เนาะเออคุณน่ะโหตู้นําไม่ติยไดทูไคนาโหตู้โกไปนําไม่ติยไดทูไคนาโหอะห่าမျိုးนี่จิตตาจิตแต่คาจรอภีอ่ะโหตูตาเยดีเยบ่อนี่บ่มาจิตแต่ဥษาโหตู้ภีอ่ะပြောล่ะงาตาไม่ลงเนี่ยอะห่าเมเช็ดเสียอีบ่เนาะงาละโหงาญัตนาละถ่าอูบาญาเนอะหลุပြောနေยังนี่มาตะเยจรဒီကျွန်တော်တို့ဒီလေအုပ်တွေကခုနလို G4 ဆို G4 ခုနလို Y8 ဆို Y8 ပေါ့နော် S7 ဆို S7 သူလေအုပ်တွေရရှိမှာပဲကျွန်တော်တို့မနက်7နာရီဆိုရင်တစ္ဆာဆိုရတာပေါ့တစ္ဆာဆိုလေးပြုတ်ရတာလေးပြုတ်တဲ့အချိန်မှာသူဖေကနောက်ကျနေတယ်ဆရာကြီးကနောက်ကျနေတဲ့အချိန်မှာသူသားကတော့တိုက်ရေးဆိုတော့ရှေ့ကနေပြီးတော့ဒီလေးပြုတ်ပါညာပေါ့တစ္ဆာဆိုကို command ပေးတာပေါ့အဲ့အချိန်မှာသူတစ္ဆာဆိုပြီးမှသူဖေကရောက်လာရောက်လာတဲ့အချိန်မှာဒီကောင်နေပြီးတော့ဟာကိုဆရာကြီးဘာလို့နောက်ကျနေရလဲဆိုသူ့အဖေရင်းကိုဆိုအားနဲ့ရှစ်တလန်တက်ခဲ့ပါအောင်ဆိုတော့ဟိတလို့ပေါ့ဒါမှသမိုင်းနဲ့တွေ့ဆရာကြီးပဲအားဆရာကြီးပေါ့ဆရာကြီးရှစ်တလန်တက်ခဲ့ပါအောင်ပေါ့နော်အဲသူကအတက်လေတော့သူ့အဖေကနေသူ့သားနာနာနာကတ်ပြီတိုးတိုးလေးပြောတာပေါ့ဒါဟိုပြည်သူတွေကြည့်တဲ့ပြည်သူတွေရိုင်းသွားမှာဆိုလို့ဒါအခုခေတ်စကားနဲ့ပြောရင်ဘာလို့နောက်ကျလဲလဲဆိုတော့သူ့ဖေပြောလိုက်တာမင်းအမေကိုမော်စကိုဒူးနေလို့နောက်ကျတာပေါ့ဆိုအဲ့ဒါနဲ့သူကလည်းပြုံးစီပြုံးစီဖြစ်သွားတာပေါ့နော်ပြုံးစီပြုံးစီဖြစ်ပြီးတော့စကွက်တဲပြန်ဝင်ပြီးတော့တန်းစီရဲတန်းအဲ့ဒါနဲ့တန်းဖြုတ်လိုက်တာပေါ့တန်းဖြုတ်လိုက်တော့
ရဲဘော်တွေအားလုံးကဒီဟိုရကံဘူကြီးရည်သွားဟိုဘောက်ဒီတရေးဘူကြီးပေါ့နော်ရည်သွားတာဟုတ်သူဖေကဘာပြောလိုက်တာလဲမသိဘူးဆိုပြီးတော့အနာနာကပ်ပြီးဘာပြောလိုက်တာလဲမသိဆိုတော့ရန်စိတ်ဝင်စားစိတ်ဝင်စားတော့တန်းလည်းဖြုတ်လိုက်ရောအဲဆရာကြီးချီဝိုင်းပြေးပြီးတော့ပြန်မေးကြတာဆရာကြီးဒါဘလို့ပြောလိုက်တာလဲတခါတန်းပြုံးသွားပဲဆရာကြီးတို့ကဘာညာအေးသူမင်းမေလာမိုးစကူဒူးနေလို့ကြာနေတာလို့ဆိုတော့ရေဝဲအဲကနောက်ပြီးလေးတက်ကလုံးဝဟိုးလေးတကြွတော်ဖြစ်သွားလားအခုသူ့သားကတော့ခုနတူဖို့မူကြီးနဲ့ရတန်ထွက်သွားပြီပေါ့ဒါသူ့အဖေကတော့စုံပါပြီဒါဟုတ်ဒါအဲ့နောက်ပိုင်းကိုလေတက်မှာခုနတော့တားဖာနဲ့ရောက်မထားတာတော့ညီကိုနဲ့မထားတာဒါဒါရာဇဝင်နဲ့တကယ်ဖြစ်ခဲ့တာပေါ့လေအားမျိုးတွေအဲ့တော့တတိတော့ဟိုဆနဟိုဟာဖြစ်လို့ပေါ့ဘူး MNDA ကလွှတ်လိုက်တဲ့4000ကတော့ပြည်သူအမြင်ရှိပါမလားပေါ့နော်ပြည်သူအမြင်ရှိပါမလားပြန်တဲ့နေရာမရှိမရှိတော့တော့ဘူးလို့မြင်တယ်ဟုတ်ဘာလို့ပြန်ပြန်နေရရှိဥပမာကိုမိသားစုအိမ်ရှိတယ်အဲ့အိမ်ပြန်ရောလုံးကြုံပါလားသူတို့အဲ့လေရန်သူထံမှာဖန်စီရမိပြီးတော့မှပြန်လာတဲ့កောင်ဆိုပြီးတော့စစ်တပ်ကမရရအောင်လိုက်ဖမ်းအောင်ပါပဲဟုတ်အဲ့တော့ဆိုလိုချင်တာကဆိုတော့ဆရာကြီးလည်းပြောခဲ့တယ်လို့ညီတို့ကိုလည်းပြောခဲ့တယ်အဲ့ဒီမတိုင်ခင်ကတည်းကကိုချင်းနေကိုဒီဟုတ်တယ်ဒီကောင်ကြီးကကိုလက်ရှိဖြစ်နေတာကမင်းအောင်လိုက်ဘောမနေတဲ့ကောင်နဲ့ကိုချင်းနေကိုမသိတာကဟုတ်တယ်ဟုတ်အဓိကကကိုလဲအမြင်တိုင်းပြောဆို No you are man ပြီးမှ No you are enemy ဟုတ်တယ်နောက်မှလာမှ No you are terrain တို့ No you are weather တို့ No you are weapon တို့တဲ့ကိုလက်နေခရံဘယ်လောက်ရှိမလဲကိုရဲ့ရေချင်နေရဘယ်လိုအရင်ဆုံးကိုလူကြောင်ကိုသိအောင်လို့ငါတို့လူရပါအဲ့ဒီပြောရမယ်ဆို No you are man ဆိုတာ No you are leader မင်းရဲ့ကောင်းတော်ကဘလို့ခြေနေမျိုးဖြစ်နေပြီလဲဆိုတာကိုအရင်ဆုံးသုံးသပ်စေခြင်းနဲ့အဲ့ဒါကိုအရင်ဆုံးမသိလို့ရှိရင်ကိုကောင်းတော်အခြေအနေကိုမသိလို့ရှိရင်ညီလေးဒီတိုင်းဆက်သွားနော်ဆရာမကြီးပြောခဲ့တဲ့အထင်မှလည်းပါတယ်နော် generation တစ်ခုတည်းရေငါတို့ကတော်လန်နေတာမဟုတ်ဘူး generation 4ခုပါတယ်ဟုတ်လားဆရာမကြီးတို့ရဲ့အဖေအမေအရွယ်အသက် 80 W generation တွေပါတယ်ဟဲ့ပြီးရင် H generation တွေပါတယ်အဲ့တဲ့60ပတ်လေဟို80ပတ်လေ W တွေပါတယ်60ပတ်လေ H တွေပါတယ်ပြီးရင်ကိုတို့40ပတ်လေ Y တွေပါတယ်နောက်20ပတ်လေဒါတို့လို Z ပါတယ်ဒီလိုလေးဟာ Z generation Z တို့ Z တို့ Z တို့လည်းပါဟုတ်တယ်အဲ့တော့ဒီ generation 4ခုလုံးနေတဲ့အလုပ်ကမင်းအောင်လိုက်ဘယ်လောက်ထိတောင်းခံနိုင်ညီမခံနိုင်ဘူးအဲ့ဒါကြောင့်ဒီနေ့ဒီချိန်မှာဒီလိုစကားထွက်ပြောတာဒီစေကောင်းတော့တမိုင်းတစ်ချောင်းမှာတမရောက်ကဝီဦးစည်းချုပ်တမိုင်းတစ်ချောင်းမှာဘယ်သူမှမရှိခဲ့ဘူးသူကသူဒီလျာသူသားလင်းပထမဆုံးဖြစ်တယ်ဟုတ်တယ်နော်အဲ့ဒီအတွက်အထဲထဲမှာနေတဲ့ကောင်နေမင်းတို့ချင်းနေမင်းတို့တီးတော့နော်အဲ့တော့အမြန်ဆုံးခုလို့မဖြစ်ခင်ဆောနာကိုပြောပြရဲတင်ကိုလက်တို့ဖြစ်စင်လို့မဖြစ်ခင်ဟုတ်တယ်အဲသူမျိုးသမီးဆိုရင်မေတက်ကလေးရကလေးတယောက်ရှိရဲဟိုဟိုကိုချစ်ချောင်းမှုတော့ဒီကောင်ကအရင်တော့ကိုတက်မှာမပြောင်းခင်တော့ဒီကောင်က MA7 ကင်ခဲ့တဲ့ကောင်နော် MA7 လူကလည်းတော်တော်တန်တယ်အဲ MA7 နေပါထမ်းပြီးတော့မှတကယ်ဦးကိုတကယ်အလုံးလုံးနိုင်တဲ့ကောင်ဒါပေမဲ့ဒီတကယ်စစ်တပ်တွေအလုံးလုံးတဲ့အချိန်မှာတိုက်ပွဲတွင်ဖမ်းသိရမိရပြီးတော့ပြန်လွတ်ပေးလိုက်တဲ့အချိန်ကျတော့ပြန်စရာအေးမရှိတော့ဘူးတက်သေးရသူ့ကိုမောင်းထုတ်ပလိုက်တယ်ဂျန်သူထံကနေပြန်လာတဲ့ကောင်ဖြစ်တဲ့အတွက်လက်မောင်းထုတ်ပလိုက်အဲ့တော့ကိုရှင်နေကိုတီးရောဟုတ်တယ်နော်အဲ့